အားလုံးပဲမင်္ဂလာပါကိုတစ်မီချန်နယ်နဲ့ကြိုဆိုပါရစေဒီ series ကတော့ Python for beginner ဆိုတဲ့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့ Python try နဲ့ expert တို့ကြည့်မှာနော်အဲ့ဆိုကျွန်တော်ပထမဆုံးတော့အချိန်မပြောနဲ့ Python မှုဖွင့်လိုက်မယ်နော်ကျွန်တော် Python မှုဖွင့်လိုက်မယ်အဲ့ဆိုကျွန်တော်ခဏလေးတော့စောင့်ပေးပါ Python ပွင့်နေနော်အဲ့ဆိုအရင်ဗီဒီယိုတွေမကြည့်ရသေးဘူးဆိုရင်အရင်ဗီဒီယိုအရင်ဆုံးကြည့်ပါပြီးတော့ဒီဗီဒီယိုကြည့်ပါပွင့်လာရေးဆိုရင်ကျွန်တော် project မှာနေမယ် project မှာ right click လုပ်မယ် new python file ပြီးတော့ကျွန်တော်ဒီမှာ ex15 ဆိုပြီးထားအောင်နော်ထားပြီး enter လုပ်မယ်ကျွန်တော်ပြီးတော့ဒီအောင်ဖြတ်မယ်ပြီးတော့ကျွန်တော်ဒီအောင်ဆုံးလုံးမယ်နော်အဲ့ဆို Python မှာကျွန်တော်ဒီနေ့ပါကြည့်မှလဲဆိုတော့ try နဲ့ expect ကြည့်မှာနော်အဲ့ဆိုကျွန်တော်ပထမဆုံးတော့ try ကိုကြည့်မယ်အဲ့ဆို Python ထဲမှာ try ဆိုတာပါလဲအဲ့ဆိုကျွန်တော် try ကိုရေးမယ်နော်ဥပမာကျွန်တော်အရင်ဆုံးတော့ user နဲ့ input တစ်ခုယူမှာနော်အဲ့ကျွန်တော်ဒီမှာ u1 ဆိုရေးမယ်ပြီးတော့ကျွန်တော်ညကျွန်တော် input လုပ်မယ် in input ယူမယ်ကျွန်တော်ဒီမှာ ent enter your num1 ဆိုရင်မယ်ပြီးတော့ကျွန်တော် u2 လုပ်မယ်ပြီးတော့ပြန်အဲ့လိုပဲ input နောက်တစ်ခါယူမယ်နော်နောက်တစ်ခါယူမယ် input ent enter your num2 ယူမယ်ပြီးတော့ကျွန်တော်2ယူမယ်ပြီးတော့ကျွန်တော်ဒီမှာဒီနှစ်ခုပေါင်းမှာပေါ့နော်အဲ့ဆို print လုပ်မယ် your sum is ရေးမယ်ပြီးတော့ကျွန်တော်ဒီမှာ u1 plus u2 ပေါ့နော်ပြီးတော့ကျွန်တော်ဒီမှာ comma လေးမြင့်ချန်ခဲ့တယ် comma လေးထည့်မယ်ကျွန်တော်ဒီ program ကို run တဲ့အချိန်မှာ right click လုပ်ပြီး run မယ်နော်run တဲ့အချိန်မှာဒီ program user နဲ့ input နှစ်ခုယူတယ်ကျွန်တော်ဥပမာ4ထည့်မယ်ပြီးတော့ဒီထည့်တဲ့အချိန်မှာဒီမှာထည့်တဲ့အချိန်မှာဒီမှာ44လာအောင်ဘာလို့4နဲ့4နဲ့ပေါင်းလာရှင်းလာရအောင်ဘာလို့44လာလဲဆိုတော့ဒီမှာဒီ input ကဘာမှမလုပ်ထိုင် input ကဒီတိုင်း input လုပ်ပြီးတောင်းတဲ့အချိန်မှာဒီကောင်က input က string ဖြစ်နေအောင်အဲ့ဆိုကျွန်တော်တို့ဒီကောင် in လုပ်မယ်ကျွန်တော် in လုပ်မယ်ဒီကောင်ပါ in လုပ်လိုက်မယ်နော်ပြီးတော့ဒီတစ်ခါကျွန်တော် run တဲ့အချိန်မှာကျွန်တော်ထိုင်မယ်4ရောနော်ဒီတစ်ခါ run တဲ့အချိန်ဒီမှာ8လာအောင်နော်အဲ့ဆိုဒီ program ဘာလုပ်လဲဆိုတော့ user နဲ့ input ယူအောင်နော်ပြီးတော့ကျွန်တော်ဒီ user နဲ့ input ယူပြီးနံပါတ်ကိုပေါင်းလိုက်အောင်နော်အဲ့ဆို try ကိုအရင်ဆုံးကြည့်မယ်နော် try ဆိုတာကလည်းပေါ့နော်အဲ့ဆိုကျွန်တော်ဥပမာကျွန်တော်အောက်မှာတစ်ခုရေးမယ် hello hello world ဆိုတာနော်အဲ့ကျွန်တော်ဒီမှာ hello world ကဘာလို့ထားလဲဆိုကျွန်တော်ပြောပြရအောင်နော်အဲ့ကျွန်တော်ဒီမှာ run မယ်ပြန် run မယ်ပြီးတော့ကျွန်တော်ဒီမှာဒီတစ်ခါကျရင်နံပါတ်မထည့်ဘဲနဲ့ကျွန်တော် string တစ်ခုထည့်မယ် try တဲ့အချိန်မှာဒီ string ကဒီမှာ error လာရောနော်သူတောင်းကျွန်တော်ရေးထားတာ in ရေးပြီးကျွန်တော် string ထည့်တဲ့အချိန်မှာဒီကောင်က error ပြရောနော်ပြီးတော့ကျွန်တော်ဒီ error ပြပါစေဒါမှမဟုတ်ကျွန်တော်ဒီ program မှာကျွန်တော် run ရှင်းနေအောင်နော် error ကိုပြပါစေဒါမှမဟုတ် program လည်းမရက်စေနဲ့ program လည်းမထွက်ပါစေနဲ့မထွက်အောင်ကျွန်တော်ဘာသုံးလဲဆိုတော့ကျွန်တော် try ဆိုတာကိုသုံးအောင်နော်အဲ့ဆိုကျွန်တော်ဒီမှာ try ရေးမယ်နော်ပြီးတော့ကျွန်တော်ဒီမှာ print ကို try ရဲ့အထက်မှာထည့်လိုက်မယ်အဲ့ကျွန်တော်ဒီမှာ try ရေးပြီး expect ကိုပါသုံးအောင်နော် expect ဆိုတာကျွန်တော်ခဏမှပြောပြမယ် try လည်းကျွန်တော်ရှင်းပြမယ်နော်အဲ့ဆိုကျွန်တော်ဒီမှာရေးမယ် expression as e ဆိုထားမယ်ပြီးတော့ကျွန်တော်ဒီမှာ
EU print လုပ်မှာဒီတာကျရင်ဒီမှာကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော်ရှင်းပြပါမယ်အဲ့ဆိုဒီ try ဆိုတာဘာလဲဆိုတော့ try ဆိုတာနာမည်နဲ့နားလည်လောက်ထင်တယ် try ဆိုတာစမ်းကြည့်ပါနော်ဒီကောင်ကိုစမ်းကြည့်အကယ်လို့ဒီကောင်ကမားနေအကယ်လို့ဒီကောင်ကမှန်နေဒီကောင်ကို print လုပ်မဟုတ်ရင်အကယ်လို့ဒီကောင်က error ရှိနေရင် error ကို print လုပ်ပါနော်ဒီ express ဆိုတာ error ရှိနေနော် try ဆိုတာတောင်းလိုက် access ဆိုတာဟာဖြတ်လိုက်ပါနော်မစမ်းတော့မနဲ့ပါနော်အဲ့ဆိုကျွန်တော်ဒီ expression as e ဆိုတာ error ကို e ထည့်လိုက်ပြီးပြီးတော့ကျွန်တော်ဒီ e ကို print လုပ် error ကို print လုပ်ပါနော်အဲ့ဆိုဒီတက်ဟာကျွန်တော် run တဲ့အချိန်မှာကျွန်တော်ဒီမှာ f ရေးမယ်တော့ sorry ပါဒီမှာကျွန်တော်တခုမှာလာပြီကျွန်တော်ဒီ in ကိုဖြတ်မှာဖြတ်ပြီးကျွန်တော်ဒီ in ကိုဒီထဲမှာထည့်မှာနော်ဒီမှာပြောင်း in ပြောင်းလိုက်မယ်ဒီမှာ in ပြောင်းမယ်နော်ကျွန်တော်ဒီမှာ in ပြောင်းမယ်ပြောင်းပြီးကျွန်တော်ပြန်ရတဲ့အချိန်မှာဒီမှာ sum တခုကျွန်တော် f ထည့်မယ်ပြီးတော့ပြန် f ထည့်တဲ့အချိန်မှာဒီတာဟာကျရင်ကျွန်တော်ရဲ့ program နဲ့မထွက်သွားဘူးပြီးတော့ဒီ hello world လည်း print ဖြစ်သွားပါတယ်အဲ့ဆိုဒီ try ရပါလို့လဲဆိုတော့ try ရအကယ်လို့ဒီကောင်ကတခုခုမားနေရင် error ရှိနေဒီကောင်က expect ထဲဝင်သွားပြီး error ကို print လုပ်ပြီးတော့ကျန်တဲ့ program ကို run ပါနော်အကယ်လို့ဒီကောင်က error မရှိနေရင်ဒီ print ကိုဒီအောင် run ပါနော်ဘာမှမလုပ်နဲ့ပါနော်အကယ်လို့ error ရှိရင် error ကို print လုပ်ပြီးတော့ကျွန်တော်ဒီ program ကို print လုပ်ပြီးတော့အစတော့ဘာဖြစ်လဲဆိုတော့အစတော့ကသူက error ပြပြီးတခါတည်း program ထွက်သွားပါနော်ကျွန်တော်ပြန်ဥပမာပြန် error ကိုပြန် print လုပ်မယ်ကျွန်တော်ဥပမာပြန် f ထည့်မယ်ပြီးတော့ဒီတခါကျရင်ဒီမှာပါနော်သူက program တခါတည်းထွက်သွားပါနော်ကျွန်တော် program နဲ့မထွက်ရှင်ဘူး error လည်းပြရှင်တယ်ပြီးတော့ program လည်းမထွက်ရှင်ဘူးဆိုကျွန်တော်တို့ဘာသုံးလဲဆိုတော့ try ဆိုတာသုံးတယ်ဗောနော် try ဆိုတာသုံးတယ်ပြီးတော့ကျွန်တော်ဒီအောင်ပြန် comment လုပ်လိုက်မယ်ပြီးတော့ကျွန်တော် comment လုပ်ပြီးပြန်ကြည့်မယ်ဗောနော်အဲ့ဆိုဒီ try နဲ့ express ဆိုတာနားလည်လောက်ပြီထင်တယ် try ရပါလို့လဲဆိုတော့အကယ်လို့ error ရှိရင်သူက error ကိုပြတယ်ပြီးတော့ကျန်တဲ့ program run ဗောနော်အဲ့ဆို try နဲ့ error ကိုနားလည်လောက်ပြီထင်တယ်ဒီ try ရဘယ်မှာအသုံးဝင်လဲဆိုတော့ try ရတခုခု internet မှာသုံးတဲ့အချိန်မှာအသုံးဝင်တော့ internet မှာတခါတလေ user internet နဲ့ connect မဖြစ်ရင် user internet နဲ့မချိတ်ထားရင်သူက user internet မှာမချိတ်ထားဆိုပြီးသူက error ပြတယ်ပြီးတော့ကျန်တဲ့ program run မဟုတ်ရင်ဒီကောင်မသုံးရင် user ရဲ့ program တခါတည်းထွက်သွားအောင်နော်တခါတည်း error ပြပြီးထွက်သွားတယ်ဒါပေမဲ့ဒီက try သုံးတဲ့အချိန်မှာ error လည်းပြတယ်ကျန်တဲ့ program နဲ့ run အောင်နော်အဲ့ဆိုဒီ try နဲ့ express ဆိုတာနားလည်လောက်ပြီထင်တယ်အဲ့ဆိုဒီ video မှာဒီလောက်ပါပဲနောက် video ကြရင်ကျွန်တော်တို့ပိုက်ထုံပို့လဲလာအောင်နော်ကျေးဇူးတင်ပါတယ်